is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ 19.89 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါတယ်ရှင်မင်္ဂလာအပေါင်းနဲ့ပြေဆုံးကြပါစေအခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ပြီးတို့ကနေကင်းဝေးပြီးကိုစိတ်နှပါပေးရင်လုံခြုံကြပါစေလို့ Radio NUG ဖွဲ့သားများကဆုတောင်းမေတ္တာပို့သလာရပါတယ်ရှင်။ဒီချိန်ကစပြီးကာကွယ်ဝင်ကြီးဌာနရဲ့စီးရီးသတင်းချင်းချုပ်ကိုတော့လွတ်လပ်ຫນွေဦးကဗတ်ကြားတင်ပြပေးပါတော့မယ်ရှင်။အခုချိန်ကစပြီးကာကွယ်ရေးဝန်ကြီးဌာနမှထုတ်ပြန်တဲ့နေ့စဉ်စစ်ရေးသတင်းကျဉ်းချုပ်တွေကိုတင်ပြပေးပါတော့မယ်။တိုက်ပွဲများမှာကျန်းဖက်အာဏာသိမ်းစစ်ကောင်စီတပ်သား43ဦးသေဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။အဆိုပါအာဏာသိမ်းအကျန်းဖက်စစ်တပ်နဲ့တိုက်ပွဲဖြစ်ပွားမှုသတင်းများမှာကချင်ပြည်နယ်မှာဇူလိုင်လ၁ရက်နေ့ည၁၇နာရီခန့်အချိန်မှာကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရန်သူစစ်ကောင်စီလက်အောက်ခံဝူရန်ပြည်သူစစ်တပ်စခန်းကို KIA တပ်ကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြပါတယ်။ဇူလိုင်လ3ရက်နေ့နဲ့9နိုင်ခန့်အချိန်မှာကချင်ပြည်နယ်ဝိုင်းမော်မြို့နယ်နန်းဆိုင်ရန်ရွာနန်းဆိုင်ရာတရားအနီးတွင် KIA တပ်နှင့်စစ်ကြောင်းထိုးဝင်ရောက်လာသောရန်သူစစ်ကောင်စီတပ်သားများတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။နန်းဆိုင်ရန်ကြေးရွာရှိပြည်သူများထွက်ပြေးတိမ်းရှောင်နေရပြီးရန်သူစစ်ကောင်စီတပ်သားများကနန်းဆိုင်ရန်ကြေးရွာတရားအကျော်အောင်ကြားကြေးရွာတရားနှင့်တော့ဖုံးရန်ကြေးရွာနှင့်200တို့တွင်လမ်းပိတ်ထားခဲ့ပါတယ်။ချင်းပြည်နယ်မှာတော့ဇူလိုင်လ2ရက်နေ့ည9နာရီခန့်ချင်းပြည်နယ်ဟာခမြို့နယ်ဟာခပြည်သူစစ်ရုံ၌တပ်ဆွဲထားသောရန်သူစစ်ကောင်စီတပ်သားများနှင့်ချင်းဒေသကာကွယ်ရေးတပ်ဖွဲ့များပစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပါတယ်။ဇူလိုင်လ3ရက်နေ့ချင်းပြည်နယ်ဟာခမြို့နယ်နဲ့ထန်တလန်မြို့နယ်ကြားတွင်ရန်သူစစ်ကောင်စီတပ်သားများကပြန်လည်ထိုးစစ်ဆင်ဝင်ရောက်လာခဲ့ပြီးနောက်ဒေသကာကွယ်ရေးအဖွဲ့များနှင့်နှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။အဆိုပါတိုက်ပွဲတွင်နှစ်ဖက်ကြဆုံးမှုများရှိကရန်သူဘက်မှ၄ချောင်းပါဘုံကျဲတိုက်ခတ်မှုပြုလုပ်ခဲ့ပြီးတီရာနားနေစခန်းမှာနေအိမ်ဆောက်အုံများစွာလည်းပျက်စီးခဲ့တယ်လို့သိရပါဗျ။တနင်္သာရီတိုင်းဘက်မှာတော့ဇူလိုင်လ၂ရက်နေ့နနက်၈နာရီခန့်အချိန်ခန့်ကတနင်္သာရီတိုင်းတနင်္သာရီမြို့နယ်တကြက်ကြီးရွာအုပ်စုတွင်ခမရ961ညောင်ပင်ကွင်းကရခတိုက်ရင်မှာရန်သူစစ်ကောင်စီချီလင်းစစ်ကြောင်းသည်တိန်တော်ရွာဘက်သို့ဥတီထွက်လာရာဒေသခေါ်လငုရွာဟုခေါ်တဲ့နေရာရောက်တွင်ပြည်သူ့ကာကွယ်ရေးတပ်များရဲ့ခြုံကိုတိုက်ခတ်မှုခံခဲ့ရပြီးနှစ်ဖက်ပစ်ခတ်မှုဖြစ်ပွားခဲ့ပါတယ်။နှစ်ဖက်ပစ်ခတ်မှုဖြစ်ပွားပြီးနောက်ရန်သူစစ်ကြောင်းသည်တိန်တော်ရွာဘက်သို့ဆက်လက်ကြီးတက်လာပြီးတောင်ပင်းရွာရောက်နေ့လယ်၁၂နာရီခန့်အချိန်မှာထပ်မံပြီးခြုံကိုတိုက်ခတ်ခံခဲ့ရပါတယ်။ပစ်ခတ်မှုဖြစ်နေစဉ်ခမရ961ညောင်ပင်ကွင်းကရခတိုက်ရင်မှာတကြက်ကြီးရွာအုပ်စုထဲသို့လက်နက်ကြီးဖြင့်ပစ်ကူပေးခဲ့ကြပါတယ်။ဇူလိုင်လ၂ရက်နေ့နေ့လယ်၂နာရီခန့်အချိန်ကတနင်္သာရီတိုင်းတနင်္သာရီမြို့နယ်တွင်ခမရ961ညောင်မင်ကွင်းကရခတိန်တော်ကြည်ပါအထိုင်တပ်ရင်းတို့ချီလျင်စစ်ကြောင်းထိုးချီတက်လာတဲ့ရန်သူစစ်ကောင်စီအင်အား80ကျော်ပါသည့်စစ်ကြောင်းကိုတောင်ပိန်းကြည်ရွာနှင့်ကျွဲရင်ကုန်းကြည်ရွာကြား၌ဒေသခံပြည်သူကာကွယ်ရေးပူးပေါင်းတပ်ဖွဲ့များကခြုံခိုတိုက်ခိုက်ခဲ့ရာရန်သူဘက်မှ3ဦးထိခိုက်ပြီးပြည်သူကာကွယ်ရေးတပ်ဖွဲ့ဘက်မှအထိခိုက်မရှိခဲ့ကြောင်းသိရပါတယ်ခင်ဗျာဇူလိုင်လ2ရက်နေ့နဲ့9နိုင်ခန့်ချင်းကတနင်္သာရီတိုင်းဒေဝယ်မြို့နယ်အရှိတောနယ်တင်ကန်းတုံးရွာတဝိုက်သို့ရန်သူစစ်ကောင်စီတပ်သားများတော်လန်တိုင်းဝင်ရောက်လာရာပြည်သူ့ကာကွယ်ရေးတပ်များနှင့်နှစ်ဖက်ပစ်ခတ်မှုဖြစ်ပွားခဲ့ပါသည်။တိုက်ပွဲအခြေအနေအသေးစိတ်ကိုမသိရှိရသေးကြောင်းသတင်းရရှိပါသည်။ဆက်လက်ပြီးမွန်ပြည်နယ်ဘက်ကအခြေအနေကိုတင်ပြရမယ်ဆိုရင်ဇူလိုင်လ2ရက်နေ့ကမွန်ပြည်နယ်ကြိုက်ထုံမြို့နယ်ရန်ကုန်မော်လမြိုင်ကားလမ်းမပေါ်၌ရန်သူစစ်ကောင်စီထောက်ပို့ရင်တန်းကိုလမ်းလုံးကျုံရေးယူပေးသည့်ခမရ200ခွန်တိန်စရတမခ44မှာတပ်သားများတင်ဆောင်လာသည့်ကားနှစ်စီးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကကြားပြတိုက်ခိုက်ခဲ့ရာရန်သူဘက်မှ3ဦးသေဆုံးသွားပါသည်။ဇွန်လ30ရက်နေ့မှဇူလိုင်လ1ရက်နေ့ထိမွန်ပြည်နယ်ဘီးလင်းမြို့နယ်အတွင်း
ရန်ကုန်မော်လမြိုင်ကားလမ်းမပေါ်ရှိရန်သူတပ်သား30ခန့်စခန်းချထားတယ်။တန်တရာစစ်စေးကြီးကိန်းနဲ့တိုက်သူဘက်မှဘီလင်းဘက်သို့ဆင်းလာတဲ့ကား9စီးပါရန်သူရင်တန်းကိုလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကဒရုန်းဖြင့်တိုက်ခိုက်ရာတပ်သား12ဦးခန့်သေဆုံးပြီးဒဏ်ရာရရှိသူများပြားကြောင်းသိရပါဗျ။ဇူလိုင်လ2ရက်နေ့နနက်7နာရီအချိန်ခန့်ကဝန်ပြည်နယ်ကြိုင်မြို့မြို့နယ်6နက်ခွားရဲစခန်းနဲ့6နက်ခွားတရားနီတပ်ဆွဲထားသောရန်သူစစ်ကောင်စီတပ်သားများစုပြုံရောက်ရှိနေသည့်ဆိုသောသတင်းအရ6နှစ်ခွာရဲစခန်းကို Saw Dragon Drone Force နဲ့ Lion Battalion Commando Bihar စစ်ကြောင်းတို့ပူးပေါင်းကာ drone ဖြင့်ဘုံဒီ၃လုံးကျဲချတိုက်ခိုက်ခဲ့ရာရန်သူဘက်မှ၅ဦးသေဆုံးခဲ့ပါသည်။ထို့နောက်ရန်သူစစ်ကောင်စီတပ်သားများသည်တံတားကိုယာယီပိတ်သိမ်းခဲ့ပြီးလက်နက်များနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်အနီးအနား၌ဆိုင်ကယ်ဖြင့်သွာလာနေသောအသက်23နှစ်အရွယ်ခန့်ရှိအငိမ့်စားဘုံမှု၏သားဖြစ်သူအထိမှသေဆုံးသွားတယ်လို့သိရပါတယ်ခင်ဗျာ။မကွေးတိုင်းဘက်ကအခြေအနေကိုဆက်လက်တင်ပြပါမယ်။ဇူလိုင်လ2ရက်နေ့ည 10:25 မိနစ်မှာစလို့ကံကောမြို့နယ်မင်းရွာရေကင်းစခန်းကိုကံကောခရိုင်အမှတ်9 71တပ်ရင်းတို့မှ PDF ပူးပေါင်းအင်အား5ဦးကိုကံကောခရိုင်တပ်ရင်း9တပ်ခွဲ3တပ်စု1တပ်စုမှုဦးစီးပြီးလက်လုံ40မမနှလုံးဖြင့်တွားရောက်ပစ်ခတ်ရာရန်သူတပ်ဖွဲ့ဝင်ထိခိုက်သေဆုံးစီစစ်ဆဲဖြစ်ပါတယ်။ရေစခန်းတွင်မှလက်နက်ကြီးလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များဘက်ကအထိခိုက်မရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ကြပါတယ်။ဇွန်လ29ရက်နေ့နေ့လယ်7နာရီခန့်ချိန်တွင်မကွေးတိုင်းပခုတ်ကူမြို့တမခ101မှာထွက်လာသောရင်တန်း၄စီးနှင့်မြိုင်ဘက်သို့ထွက်လာသောကားတစ်စီးကိုတွင်းမရွာနှင့်တရက်ကန်ရွာအကြားလမ်းမပေါ်တွင်မိုင်းပွိုင်၄ပွိုင်မိုင်းကြီး၈လုံးဖြင့်မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကဖတိုင်းရင်တက်ခွဲ1တက်ခွဲ2ဂလုံးတက်ခွဲ4ဆက်ကြာကမကာကွယ်ရေးတပ်ဖွဲ့ KMTF အလင်းတန်းပျောက်ကြားတပ်ဖွဲ့မြိုင် TYK ပျောက်ကြားတပ်ဖွဲ့မုံတိုင်းတပ်ဖွဲ့အပြုံးမပြက်ကဒုံးတပ်ဖွဲ့ Pat SS Burma Force အစရှိသောနေစီမချပကဖဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့ရာရန်သူကားကြီးတစ်စီးပျက်စီးခဲ့၍ရန်သူတပ်ဖွဲ့ဝင်6ဦးသေဆုံးသွားပါသည်ရန်သူစစ်ကောင်စီတပ်ဘက်မှထိခိုက်ဒဏ်ရာရရှိသူများတွင်ချီပြက်လက်ပြက်ဖြစ်သူအရေးအတွက်များစွာရှိခဲ့ပါသည်ဇွန်လ28ရက်နေ့နက်4နာရီခန့်အချိန်ကရန်သူစစ်ကောင်စီတပ်ဖွဲ့ဝင်များကပျက်စီးသွားတဲ့ကားကိုတွင်းမှကြေးရွာတွင်းသို့လာရောက်တဲဆောင်သွားပါသည်ဇွန်လ28ရက်နေ့နံနက်4:30မိနစ်ခန့်အချိန်ကမကွေးတိုင်းမြိုင်မြို့နယ်မြိုင်မြို့မှထွက်လာသောရန်သူစစ်ကောင်စီစစ်ကြောင်းကိုမြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကဖကပေပင်တိုက်ရွာနဲ့တရက်ကန်ရွာကြားတွင်မိုင်းဆွဲတိုက်ခိုက်ခဲ့ရာရန်သူတပ်ဖွဲ့ဝင်2ဦးသေဆုံးခဲ့ပါသည်ဇွန်လ28ရက်နေ့ညနေ4:00ခန့်အချိန်ကမကွေးတိုင်းပေါ့မြို့နယ်တစ်ချူကုန်းရွာနီးကင်းလှည့်နေတဲ့ပြူစောတိများကိုပေါ့ Revolution Front PRF မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကဖပခုတ်ကူခရိုင်မှတ်စနစ်တရင် YRF ပေါ့မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပေါ့တောင်ပိုင်းကြီးကန်းဖွဲ့နေမြေကန်ပကဖတပ်ဖွဲ့ဝင်များကပူးပေါင်းပစ်ခတ်တိုက်ခတ်ရာရန်သူတပ်ဖွဲ့ဝင်3ဦးသေဆုံးခဲ့ပါတယ်။ဇွန်လ30ရက်နေ့ကမကွေးတိုင်းစိတ်ဖြူမြို့နယ်ထံမကောက်ကြေးရွာအခြေပြုရန်သူစစ်ကောင်စီတပ်စခန်းမှအင်အား9ဦးခန့်ဖြင့်ဂုံကုန်းကြေးရွာလမ်းကွဲသို့ကင်းပုန်းချနေရာလာယူစဉ်ပခုတ်ကူခရိုင်မှတ်4တရင်တပ်ခွဲ3နဲ့စိတ်ဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စိတ်ဖြူပကဖစိတ်ဖြူမြို့နယ်မြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NSP တို့ကစီးနင်းတိုက်ခိုက်ခဲ့ရာရန်သူဘက်မှ9ဦးခန့်နေရာမှာပင်သေဆုံးသွားပါတယ်။မန္တလေးတိုင်းမှာဇူလိုင်လ2ရက်နေ့နေ့လယ်2နာရီခန့်ချိန်မန္တလေးတိုင်းညောင်ဦးမြို့နယ်လက်ထုပ်ရွာအနီးရှိကျောစီရန်သူစစ်ကောင်စီတပ်နဲ့ပြည်များပူးပေါင်း၍ငွေကြေးတောင်းခံသည့်စစ်ဆေးရေးဂိတ်ကိုညောင်ဦးခရိုင်တပ်ရင်းကရိန်တမာပြည်သူ့ကာကွယ်ရေးတပ်နဲ့ပကံပြည်ဘလူးတပ်တို့မှမိုင်းနှလုံးဖောက်ခွဲတိုက်ခိုက်ခဲ့ရာရန်သူဘက်မှ2ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိသွားပါတယ်။ရှမ်းပြည်နယ်ဘက်မှာတော့ဇွန်လ29ရက်နေ့ရှမ်းပြည်နယ်မူဆယ်မြို့နယ်ကျူကုတ်ပန်ဆိုင်မြို့နယ်ကွယ်မုံပေါ်ဒေသတွင်ရန်သူစစ်ကောင်စီတပ်အမြင်အင်အားမသိရနှင့် MNDAA တို့တိုက်ပွဲဖြစ်ပွားခဲ့ကြပါသည်။မိုးဖန်ကြီးရွာခြေစရန်သူစစ်ကောင်စီတပ်က MNDAA တပ်စခန်းရှိရာသို့လက်နက်ကြီးများဖြင့်ကူပေးတိုက်ခိုက်ခဲ့ပါသည်။တိုက်ပွဲတွင်ရန်သူစစ်ကောင်စီတပ်သား5ဦးသေဆုံးပြီး MNDAA ရဲဘော်3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသည်။အနာတယံချမ်းဖက်စစ်တပ်ကကျူးလွန်ခဲ့သောရာဇဝတ်မှုတွေကိုဆက်လက်တင်ပြပါဦးမယ်။ကချင်ပြည်နယ်မှာဇွန်လ30ရက်နေ့နံနက်10:00ခန့်အချိန်ကကချင်ပြည်နယ်တနိုင်းမြို့နယ်တိန်ကောက်ကြေးရွာနီးဂျမ်ဘိုပွန်တောင်ချီတွင်ဝါရဆုပြည်သူစစ်အဖွဲ့၏ဒုံးဖြစ်ဘုံကျဲမှုကြောင့်မြစ်ကြီးနားမြို့ပလနာစစ်ရှောင်းစခန်းမှဖြစ်သောတားမိနှစ်ဦးဆိုင်ကယ်စီးနှင်းလာစဉ်ဘုံဆန်ထိမှန်ကမိခင်ဖြစ်သူတေဆုံးပြီးတားဖြစ်သူထိကိုက်ဒဏ်ရာရရှိသွားပါသည်။ကရင်ပြည်နယ်ဘက်မှာတော့ဇွန်လ30ရက်နေ့ကရင်ပြည်နယ်မြဝတီမြို့နယ်မဲကနယ်ကြေးရွာအုပ်စုအတွင်းသို့ခလာရ295မြဝတီဖားချောင်းရတခမှတ
120မမလက်နက်ကြီးအမျိုးအစား၄လုံးခန့်ပစ်ခတ်ခဲ့ရာလက်နက်ကြီးကြီးထိမှန်၍အသက်86နှစ်အရွယ်ရှိနော်ကညဖိုးနှင့်အသက်10နှစ်အရွယ်ရှိနော်အေဖော့ခလီတို့ထိကြိုက်တန်ရာရရှိသွားပါသည်ထို့ပြင်ညပိုင်းတွင်ခလာယာ283ကျိုင်းစိတ်ကြီးရတက်ခါမှပစ်ခတ်သော120မမအမျိုးအစားလက်နက်ကြီးကြီးများနှင့်တလုံးသည်ကျိုင်းစိတ်ကြီးမြို့နယ်တကေးကြီးရွာရာဘာချန်တချန်တွင်ကြာရောက်ပောက်ကွဲခဲ့၍ထိုချန်တွင်နေထိုင်သောအသက်40ကျော်အရွယ်ရှိအမျိုးသားတဦးကြီးထိမှန်သေဆုံးသွားပါသည်အေယနီကရားပြည်နယ်မှာဇွန်လ29ရက်နေ့ကအေယနီကရားပြည်နယ်ဘောလက်ခဲမြို့နယ်ရွာသိမြို့ဘုံကြီးကျောင်းထဲတွင်တင်းရှောင်နေသည့်ပြည်သူများထဲမှဘုံကြီးကျောင်းဝင်းအပြင်သို့ထွက်ကာတောင်ယာသွားလုကန်သည့်ပြည်သူ၄ဦးကိုရန်သူတပ်ဖွဲ့ဝင်များကပစ်တပ်သွားပါသည်ဇွန်လ29ရက်နေ့တွင်ပြည်သူ၂ဦးကိုထပ်မံပစ်တပ်ပြီးသေဆုံးသူ6ဦးထိရှိခဲ့ပါသည်ဇွန်လ28ရက်နေ့တွင်ရန်သူစစ်ကောင်စီတပ်ဖွဲ့ဝင်များကရွာသိမြို့မှပြည်သူ၅ဦးကိုဖမ်းဆီးခေါ်ဆောင်သွားပြီးပြန်လွတ်ပေးခဲ့တယ်လို့သိရပါတယ်။ထိုရက်များတွင်ရန်သူတပ်ဖွဲ့ဝင်များကဘုံကြီးကျောင်းဝင်းထဲသို့တရက်လျင်နှစ်ခါဝင်ရောက်စစ်ဆေးပြီးဇူလိုင်လ1ရက်နေ့မှစလို့ဘုံကြီးကျောင်းအပြင်သို့ထွက်ခွင့်ပြုခဲ့ပါတယ်။ဇွန်လ28ရက်နေ့နေ့လယ်12နာရီအချိန်ခန့်ကပြည်ရင်ဒီကရားပြည်နယ်ဖားဆောင်မြို့နယ်မော်ချီတပ်တူတွင်းအနီးရှိဆယ်မိုင်ကုန်းရွာကိုရန်သူစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းမှဘုံကျဲတိုက်ခိုက်မှုကြောင့်ပြည်သူများတေဆုံးမှုရှိတော်လဲဖုံးလိုင်းပြတ်တောက်မှုကြောင့်အတိမပြုတ်နိုင်သေးကြောင်းသိရပါတယ်။ချင်းပြည်နယ်ဘက်မှာဇူလိုင်လ2ရက်နေ့နနက်9နာရီခန့်ချင်းပြည်နယ်ကံပက်လက်မြို့နယ်တွင်ရန်သူစစ်ကောင်စီတပ်သားများကဆိုင်ကယ်စီးနှင်လာသောဒေသခံမျိုးသားတဦးကိုတနက်ဖြန်အကြောင်းမဲ့ပစ်ခတ်ခဲ့သည့်ဖြင့်တံယာပြင်းထန်စွာရရှိခဲ့ပါသည်။တနင်္သာရီတိုင်းမှာတော့ဇူလိုင်လ1ရက်နေ့နနက်17နာရီချိန်ခန့်မှာနေ့လယ်2နာရီချိန်ခန့်ထိတနင်္သာရီတိုင်းတနင်္သာရီမြို့နယ်အမတ်တ306မော်တုံးကရခတ်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲတပ်အနီးနားရှိစလုံးရွာနှင့်ပြင်ရိုးကြီးရွာများဘက်သို့လက်နက်ကြီးပစ်ခတ်ခြင်းကြောင့်ဆယ်တန်းကျောင်းသူမှမိုးပြစ်လိုင်းကိုထိမှန်ခဲ့ပြီးတံယာပြင်းထန်မှုကြောင့်ပိတ်ဆေးရုံသို့ပို့ဆောင်ခဲ့ရပါသည်။ပဲခူးတိုင်းမှာဇူလိုင်လ2ရက်နေ့နနက်4နာရီခန့်ပဲခူးတိုင်းကြောက်ကြီးမြို့နယ်မုံ KNU ခလယ်လူ2ခရိုင်တပ်မဟာ3မူးမြို့နယ်အတွင်းရှိရေတွင်ကုန်းအုတ်ရှိကုန်းနှင့်အုံမင်စုကြီးရွာများတွင်သို့ရန်သူစစ်ကောင်စီတပ်ဖွဲ့ဝင်များကလက်နက်ကြီး32လုံးပစ်ခတ်ခဲ့တာကြောင့်ရေတွင်ကုန်းရွာမှစောစိုးမိုးခိုင်42နှစ်နဲ့စောခါဒူ32တို့နှစ်ဦးတန်ရာရရှိခဲ့၍နေအိမ်လေးလုံးနွားတဲတစ်လုံးနဲ့မြစ်ရိပ်ဆက်တစ်လုံးပျက်စီးသွားပါတယ်။အဆိုပါ300ရှိအင်ဂျီစုစုပေါင်း291လုံးမှလူဦးရေ1456ဦးခန့်သည်ကြောက်လန့်ပြီးအသက်ဘေးလွတ်ရာသို့ထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။မွန်ပြည်နယ်မှာဇွန်လ25ရက်နေ့တွင်မွန်ပြည်နယ်ရေးမြို့နယ်နှစ်ကရင်ရဲစခန်းကို KNLA နဲ့ PDF ပူးပေါင်းတပ်များဝင်ရောက်တိုက်ခိုက်ပြီးနောက်ရန်သူစစ်ကောင်စီတပ်မှပြည်သူများကိုအကြောင်းပြချက်မရှိဘဲလိုက်လံဖမ်းဆီးနေခဲ့ပါတယ်။ဇွန်လ29ရက်နေ့တွင်လည်းကြေးရွာတွင်တနက်ပစ်ဖောက်ဝင်ရောက်လာပြီးနောက်တွင်ဒေသခံပြည်သူများကိုလိုက်လံဖမ်းဆီးခြင်းနဲ့နေအိမ်များကိုဖျက်ဆီးခြင်းများလုပ်ဆောင်ခဲ့ပါတယ်။ရင်းဖမ်းဆီးမှုတွင်ဒေသခံ6ဦးထက်မနည်းဖမ်းဆီးထားပြီးကြေးရွာတွင်ရှိကားနှင့်ဆိုင်ကယ်များကိုလည်းယူဆောင်သွားခဲ့ပါတယ်။လိုက်လံဖမ်းဆီးမှုများကြောင့်ဒေသခံပြည်သူအများစုထွက်ပြေးတိမ်းရှောင်နေရပြီးအချို့ဒေသခံများသည်နေအိမ်ပြင်မထွက်ဘဲပုန်းခိုနေထိုင်နေရကြောင်းသိရပါတယ်။မန္တလေးတိုင်းဘက်မှာဇူလိုင်လ1ရက်နေ့နေ့လယ်2နာရီခန့်အချိန်ကမန္တလေးတိုင်းမြင်းကြံမြို့နယ်ပတ်တာစိတ်ကမ်းမှာရန်သူစစ်ကောင်စီတပ်ကလက်နက်ကြီးများပစ်ခတ်မှုကြောင့်ဆင်တဲရွာသူကြားရောက်ပောက်ကွဲကအသက်9နှစ်အရွယ်ကလေးငယ်တူထိမှန်တေဆုံးသွားပါတယ်။ဇွန်လ30ရက်နေ့တတင်းရမန္တလေးတိုင်းညောင်ဦးမြို့နယ်ရှိပကံညောင်ဦးခရီးသည်ရင်လိုက်များကိုရန်သူစစ်ကောင်စီတပ်ကလူသူလူအုံပြုမိဟုခေါ်ယူပြောဆိုပြီးညှဉ်းဆန်းသူများကိုရင်လိုက်ပိတ်သိမ်းမိဟုချိန်ချောက်ခဲ့ကြောင်းသိရပါတယ်။ရှမ်းပြည်နယ်ဘက်ကအခြေအနေကိုဆက်လက်တင်ပြပါမယ်။ဇွန်လ29ရက်နေ့နေ့လယ်3နာရီခန့်အချိန်ရှမ်းပြည်နယ်လှွစင်ရွာမှအမျိုးသမီး5ဦး၊မျိုးသား4ဦးနဲ့နန်းခုံရွာမှမျိုးသား2ဦးစုစုပေါင်း10ဦးတို့ကိုရန်သူစစ်ကောင်စီတပ်အမီအင်အားမသိကကားသုံးစီးနဲ့လာရောက်ဖမ်းဆီးခေါ်ဆောင်သွားပါတယ်။ခနန်းခုံရွာမှဖမ်းဆီးလာသောဦးအေးမောင်ကိုအကြောင်းရင်းမရှိဘဲညတွင်ချင်းပြစ်တာလိုက်ကြောင်းသိရပါတယ်။ရန်ကုန်တိုင်းမှာဇူလိုင်လ2ရက်နေ့ရန်ကုန်တိုင်းကော့မှုမြို့နယ်ရွာတန်းရှိကြီးရွာအုပ်စုရွာတန်းရှိကြီးရွာရိုးကန့်လန့်ကြီးရွာနဲ့ဒုံညိုကြီးရွာရှိလေကွင်းတွင်အိမ်ဆောင်နေထိုင်သူများထံရန်သူစစ်ကောင်စီတပ်ကနေအိမ်တိုင်လျင်ငွေကြက်တသိန်းခွဲစီအဓမ္မလိုက်လံကောက်ခံနေကြောင်းသိရပါဗျ။ကြံရှိနေသည့်အိမ်များကိုဇူလိုင်လ3ရက်နေ့တွင်ဆက်လက်ကောက်ခံရန်အုပ်ချုပ်ရေးမှူးမှစာထုတ်၍ထပ်မံခေါ်ယူထားပါဗျ။ရွာတန်းရှိကြီးရွာနေအိမ်ချုပ်ကိုအုပ်ချုပ်ရေးမှူးကအစည်းအဝေးခေါ်သည့်ပုံစံဖြင့်ခေါ်ဆောင်၍တိုင်လျင်ငွေကြက်တသိန်းကောက်ခံသွားကြောင်းတိုက်အိမ်ဆိုလျင်ပိုက်ဆံပို့ပေးနေရကြောင်းအဆိုပါမြင်နေရတွင်ပြည်သူများနေထိုင်လာသည်မှာနှစ်ပေါင်း90ကျော်ကြာမြင့်နေတော်လဲရန်သူစစ်ကောင်စီတပ်လက်ထက်မှစတင်ကာ
ငွေကြေးကောက်ခံမှုများပြုလုပ်ခြင်းဖြစ်ကြောင်းသိရပါတယ်ခင်ဗျာ။ AIRI တိုင်းမှာဇူလိုင်လ2ရက်နေ့ AIRI တိုင်းပသိမ်မြို့၎င်းဖျားလန်း၌စက်ဘိန်းနဲ့ဆိုင်ကယ်တိုက်မိရာမှအမျိုးသားနှစ်ဦးတို့စကားများရန်ဖြစ်ပြီးစက်ဘိန်းစီးနှင်းလာသူကအမှတ်၈ရပ်ကွက်အုတ်ချုပ်ရီမှုယုံကိုတွားရောက်တိုင်ကြားခဲ့ရာဆိုင်ကယ်ပိုင်ရှင်ဦးမျိုးထက်ကိုအုတ်ချုပ်ရီမှုယုံ၌ဖမ်းဆီးခဲ့ပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးအုတ်ချုပ်ရီမှုဟန်ဝင်းအောင်ကဖြေရှင်းပေးခြင်းမရှိဘဲ၎င်းဖျားကုန်းတော်ပေါ်၌တတ်ဆွဲထားသောရန်သူစစ်ကောင်စီတပ်သားများကိုအကြောင်းကြားကာဦးမျိုးထက်ကိုလွှဲပေးခဲ့ပါတယ်။ဆိုင်ကယ်ပိုင်ရှင်ကိုဖမ်းဆီးခေါ်ဆောင်သွားပြီးဆိုင်ကယ်ပိုင်ရှင်ကိုဖမ်းဆီးခေါ်ဆောင်သွားပြီးနောက်ရိုက်နှက်မှုများပြုလုပ်ခဲ့တာကြောင့်၎င်းဖျားကုန်းတော်ပေါ်၌ပင်တေဆုံးခဲ့ကြောင်းသိရပါတယ်ခင်ဗျာ။ယခုတင်ပြခဲ့တဲ့သတင်းတွေကိုပြည်ပြင်သတင်းတာဝန်ခံတွေနဲ့ခိုင်လုံသောမိဖက်သတင်းရင်းမြစ်များမှအခြေခံတင်ပြခဲ့တာဖြစ်ပါတယ်ခင်ဗျာ။ရီယမ်ယူကြီးရဲ့မနက်ခင်းစီစဉ်တွေကိုဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးပြည်တွင်းသတင်းတွေကိုတော့ຫນွေဦးမောင်ကဖတ်ကြားတင်ပြပေးပါတော့မရှင်။မင်္ဂလာပါ။ယခုချိန်ကစပြီးရေဒီယို NUG မနက်ခင်းပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးပါတော့မယ်။ကျွန်တော်ကတော့ຫນွေဦးမောင်ပါ။ဒေါ်အောင်ဆန်းစုကြည်ရဲ့ပုံတူပကြီးကားကိုတမောလက်စတေနိုင်ငံသမ္မတထံပေးအပ်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇလိုင်3ရက်နေ့မှာတမောလက်စတေနိုင်ငံသမ္မတဟိုဆေးရမော့စ်ဟော်တာကလူမှုကွန်ရက်မှာအသိပေးဖော်ပြပါတယ်။အမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်သည်တမောလက်စတေနိုင်ငံသမ္မတဟိုဆေးရမော့စ်ဟော်တာနဲ့တွေ့ဆုံခဲ့ပြီးဒေါ်အောင်ဆန်းစုကြည်ရဲ့ပုံတူပကြီးကားတစ်ချက်ကိုပေးအပ်ခဲ့ရာသမ္မတကလက်ခံရယူခဲ့ပါတယ်။တမောလက်စတေနိုင်ငံရဲ့အစိုးရသစ်ကျန်းသစ္စာချင်းဆိုပွဲကိုလည်းအမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နဲ့ချက်နိုင်ငံ NUG ကိုစလဲဦးလင်းတန်းတို့မှတက်ရောက်ခဲ့ပါတယ်ခင်ဗျာဆက်လက်ပြီးနေပြည်တော်ကိုဗဟိုပြုတ်ပြီးတော့မှဒိုင်းပြည်ပေါ်မှာဗိုလ်ကျနေတဲ့စစ်အုပ်စုကိုဒွန်းလန်ဖယ်ရှားမယ်လို့ကာကွယ်ရေးဝန်ကြီးဦးရင်မွန်ကပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်3ရက်နေ့မှာကျင်းပတဲ့ပြည်တော်ဝင်ကမ်ပိန်းပိတ်ပွဲအခမ်းအနားမှာနေပြည်တော်ကိုဗဟိုပြုတ်ပြီးတော့မှဒိုင်းပြည်ပေါ်မှာဗိုလ်ကျနေတဲ့စစ်အုပ်စုကိုဒွန်းလန်ဖယ်ရှားမယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအပြည်ထောင်စုဝန်ကြီးဦးဟီမွန်ကပြောပါတယ်။လမ်းအလုံးနေပြည်တော်တို့ဆိုတာလက်ရှိနေပြည်တော်ကိုဗဟိုပြုပြီးတော့မှတိုင်းပြည်ပေါ်မှာဗိုလ်ကျနေတဲ့စစ်အုပ်စုကိုတော်လန်ဖယ်ရှားပြီးပြည်သူအာဏာပြည်သူလက်ကိုပြန်ပြီးတော့အနှင်းကြဖို့ဒီရည်ရွယ်ချက်နဲ့ကျွန်တော်တို့ရဲဘော်တွေခြိတက်နေကြတာကိုဆိုလိုတာဖြစ်ပါတယ်လို့ဝန်ကြီးကပြောပါတယ်။ဒါအပြင် PDF ရဲဘော်များအင်အားဟာတနိုင်ငံလုံးမှာစစ်မျက်နှာကွက်ပြည့်နေနိုင်ပြီးတိုက်ပွဲဝင်နိုင်စွမ်းရှိတဲ့ရဲဘော်တွေဖြစ်နေပြီလို့ကာကွယ်ရေးဝန်ကြီးကဆိုပါတယ်။လက်ရှိမှာပြည်သူ့ကာကွယ်ရေးတပ်ရင်းတပ်ဖွဲ့ပေါင်း300ကျော်၊မြို့နယ်ဘက်ကဖအဖွဲ့ပေါင်း250ဖွဲ့စည်းထားပြီးဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးဂျာကာလာဒီတန်ဒရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲကိုပြည်ထောင်စုဝန်ကြီးနိုင်သူဝနမှတက်ရောက်ခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒီတန်ဒရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲ COA 26မြင်ဆောင်2023ကိုဇူလိုင်လ3ရက်နေ့ကကျင်းပခဲ့ပါတယ်။အစည်းအဝေးသို့ဂျာကာလာဒီတန်ဒရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်အလို့သမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနမှတက်ရောက်၍အဖွဲ့အမှားစကားပြောကြားခဲ့ပါတယ်။ဆက်လက်ပြီးတက်ရောက်လာသောဝန်ကြီးဌာနများမှဌာနနှင့်သက်ဆိုင်သည့်များကိုပြောကြားခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနှင့်ပတ်သက်၍သိရှိသောသည့်များကိုမေးမြန်းခဲ့ကာဝန်ကြီးဌာန၏တာဝန်ရှိသူများမှပြန်လည်ဆွေးနွေးဖြေကြားခဲ့ကြပါသည်။အဆိုပါအစည်းအဝေးသို့ပြည်ထောင်စုဝန်ကြီးများအမြဲတမ်းအတွင်းဝင်များတွဲဖက်အတွင်းဝင်များဝန်ကြီးဌာနအသီးသီးမှတာဝန်ရှိသူများစကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်များအဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်ခင်ဗျာဆက်လက်ပြီးတနိုင်ငံလုံးလွတ်မြောက်ဖို့လိုတယ်လို့ဝန်ကြီးဦးထန်လင်းအောင်ကအဆိုခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်ဇွန်လ2ရက်နေ့ရှိအမေရိကန်ပြည်ထောင်စုမှကျင်းပတဲ့ချင်းတောင်ရင်သားများနဲ့လူထုတွေ့ဆုံပွဲမှာတနိုင်ငံလုံးလွတ်မြောက်ဖို့လိုတယ်လို့ဆက်သွယ်ရေးတင်အချက်လက်နဲ့ဤပညာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးထန်လင်းအောင်ကပြောပါတယ်ချင်းပြည်နယ်မှာဆိုမြို့နယ်ကိုမြို့နယ်ရှိတယ်လို့သိထားပါဗျ။ဒီတမြို့နယ်တည်းလွတ်မြောက်လို့မရပါဘူး။ချင်းပြည်နယ်တစ်ခုတည်းလည်းလွတ်မြောက်လို့မရဘူး။ကျွန်တော်တို့တနိုင်ငံလုံးလွတ်မြောက်ဖို့လိုတယ်။တနိုင်ငံလုံးဟာထောင်ချနေတာလွတ်မြောက်မှုကိုမရသေးတာဖြစ်တယ်လို့ဝန်ကြီးကဆိုပါဗျ။
လက်ရှိမှာဂရင်းလီဒေတာချင်းပြည်နယ်နဲ့စကိုင်းတိုင်းမကွေးတိုင်းတို့တွင်တိုင်းရင်းသားအင်အားစုများနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့များရဲ့စုံမုံထင်းချုံနေမြေများရရှိနေပြီဖြစ်ပါရခင်ဗျာ။ဆက်လက်ပြီးရေဦးဒေါ်လာရေးကာလအတွင်းကြာဆုံးခဲ့ရသူစုစုပေါင်းမှာ3,844ဦးအထိရှိလာပြီဖြစ်ပါတယ်။ဒီသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ရေဦးတော်လန်ရေးကာလအတွင်းကြာဆုံးခဲ့ရသူစုစုပေါင်းမှာ3,944ဦးအထိရှိလာတယ်လို့စစ်အာဏာသိမ်းပြီးနောက်လက်တလောဖြစ်ပေါ်လျက်ရှိသောအခြေအနေများနဲ့ပတ်သက်၍ AAPP ကဇူလိုင်3ရက်နေ့မှာဖော်ပြခဲ့ပါတယ်။2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့မတရားစစ်အာဏာလုမှုဖြစ်စဉ်ကိုစတင်ခဲ့ကြသောဒီမိုကရေစီရေးလှုပ်ရှားသူများနဲ့ပြည်သူများ၏နှွေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူစုစုပေါင်းမှာ3,944ဦးရှိခဲ့ပြီဖြစ်တယ်လို့ဆိုပါတယ်။2021ခုနှစ်အာဏာသိမ်းချိန်မှာ2023ခုနှစ်ဇူလိုင်လ3ရက်နေ့အထိတိုင်ဖမ်းဆီးခံခဲ့ရသူစုစုပေါင်း23,680ဦးရှိပြီးထို့ထဲမှာ19,312ဦးမှာထိန်းသိမ်းခံနေရဆဲဖြစ်ကာထိန်းသိမ်းခံနေရသူများအနက်မှာ6,645ဦးမှာထောင်ဒဏ်ချမှတ်ခြင်းခံထားရပါတယ်ခင်ဗျာ။ဆက်လက်ပြီးကြိုက်တိုမြို့နယ်တင်စရံမြို့စက်ကူစက်ယုံအနီးအကြမ်းဖက်စစ်ကောင်စီဂိတ်အားဝင်ရောက်ရှင်းလင်းပစ်ခတ်ခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ဇူလိုင်3ရက်နေ့မနက်10:30ချိန်မှာကြိုက်တိုမြို့နယ်တင်စရံမြို့စက်ကူစက်ယုံအနီးအကြမ်းဖက်စစ်ကောင်စီဂိတ်အားဝင်ရောက်ရှင်းလင်းပစ်ခတ်ခဲ့ပြီးတိုက်ခိုက်ခဲ့တာလို့ Soul Taker UG အဖွဲ့မှအသိပေးဆိုပါရယ်ဇူလိုင်3ရက်နေ့မနက်10:30ခန့်အချိန်တွင်ကျွန်တော်တို့ Soul Taker UG အဖွဲ့မှမွန်ပြည်နယ်ကြိုက်တိုမြို့နယ်တင်စရံမြို့အနီးစက်ကူစက်ယုံအနီးအကြမ်းဖက်စစ်ကောင်စီဂိတ်အားကားဖြင့်ဝင်ရောက်ရှင်းလင်းပစ်ခတ်ခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီဘက်မှထပ်မံအင်အားဖြည့်ထားသောကင်းပုံးများဖြင့်ထိတ်တိုက်တွေ့ရှိပြီးအပြန်အလှန်ပစ်ခတ်ခဲ့ကာစစ်ကောင်စီဘက်မှပြူစောထီတို့သိမ်းဆုံးခဲ့ပါရယ်ခင်ဗျာဆလပီပေါင်တယ်မြို့နယ်ရန်ကုန်ပြည်ကားလမ်းဘေးမြို့အဝင်ထွက်ဆိုင်းပုတ်ပေါ်တွင်စစ်အာဏာရှင်စန့်ကျင်ရေးဗန္နာအားလာဖြုတ်သောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များမိုင်းခွဲခံရတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်ပေါင်တဲမြို့နယ်ရန်ကုန်ပြည်ကားလမ်းဘေးမြို့အဝင်အထွက်ဆိုင်းပုတ်ပေါ်တွင်စစ်အာဏာရှင်စန့်ကျင်ရေးဗန္နာအားလာဖြုတ်သောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များမိုင်းခွဲခံရတယ်လို့တတင်းရရှိပါရယ်။ဇူလိုင်3ရက်နေ့မနက်ပိုင်းမြို့အဝင်အထွက်ဆိုင်းပုတ်ပေါ်တွင်ချိတ်ဆွဲထားသည့်ဗန္နာကိုလာဖြုတ်သောစစ်ကောင်စီတပ်များအားတိုက်ခိုက်ခဲ့တယ်လို့ပေါင်တဲမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF 363-1 တပ်ရင်းကဆိုပါရယ်။ပဲခူးတိုင်းပြည်ခရိုင်ပေါင်တယ်မြို့နယ်ရန်ကုန်ပြည်ကားလမ်းဘေးမြို့အဝင်းအထွက်ဆိုင်းပုတ်ပေါ်တွင်တတိုင်းလုံးညီတပြည်လုံးရဲမင်းအွန်လိုင်းကောင်ဒေါင်းနင်းနယ်ပွဲရေးဆွဲထားသောစာတမ်းအားလာဖြုတ်သောပေါင်တယ်မြို့နယ်မှအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးအားဇူလိုင်3ရက်နေ့မနက်8:15တွင်ပေါင်တယ်မြို့နယ်ပကဖအဖွဲ့မှအဝေးထိန်းမိုင်းဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာထိခိုက်ဒဏ်ရာရရှိမှုကိုစုံစမ်းနေဆဲဖြစ်ပါသည်ပေါင်တယ်မြို့နယ်ပကဖအဖွဲ့မှသူရဲကောင်းရဲဘော်များမှအခက်အခဲမရှိထိခိုက်မရှိအနေရကင်းစွာလှုပ်ဆောင်နိုင်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာဆလပီထောက်ဖို့တက်တာဖလားဘောလုံးပြိုင်ပွဲကိုတောင်ကိုရီးယားနိုင်ငံတဲကူးမျိုးတွင်ကျင်းပမည်အကြောင်းတင်ဆက်ပေးပါမယ်မြန်မာဖက်ဒရယ်ဒီမိုကရေစီအောင်နိုင်ရေးအဖွဲ့ပေါင်းချုပ် MFDMC မှအစီအစဉ်ကျင်းပမည်ဒုတိယအကြိမ်မြောက်ထောက်ဖို့တက်တာဖလားဘောလုံးပြိုင်ပွဲကိုတောင်ကိုရီးယားနိုင်ငံတဲကူးမျိုးတွင်ကျင်းပမယ်လို့ဇွန်လ3ရက်နေ့မှာမြန်မာဖက်ဒရယ်ဒီမိုကရေစီအောင်နိုင်ရေးအဖွဲ့ပေါင်းချုပ် MFDMC မှအသိပေးပါတယ်အဆိုပါဒုတိယအကြိမ်မြောက်ထောက်ပို့တက်တာဖလားဘောလုံးပြိုင်ပွဲကိုတောင်ကိုရီးယားနိုင်ငံတဲကူးမျိုးတွင်ကျင်းပမည်ဖြစ်သောကြောင့်အာကစားဝါနာရှင်ဘောလုံးအသင်းများအားဖိတ်ခေါ်ထားပါသည်။ဒေါ်လာရေးရန်ပုံငွေဘောလုံးပြိုင်ပွဲဖြစ်မြောက်ရေးအတွက်စီးပွားရေးလုပ်ငန်းများကိုလည်းဖိတ်ခေါ်ထားကာပြိုင်ပွဲဝင်အသင်း16သင်းဖြင့်ကျင်းပရန်ရည်ရွယ်ထားပြီးအသင်းလိုက်စုချင်းများနဲ့နေရာအလိုက်အကောင်းဆုံးကစားသမားစုများကိုလည်းပေးအပ်ရန်စီစဉ်ထားတယ်လို့သိရပါသည်။ပထမစုရအသင်းကို12သိန်းဒုတိယစုရအသင်းကို18သိန်းအပြင်တဦးချင်းနေရာအလိုက်ကစားသမားစုများကိုလည်းပေးအပ်သွားမှာဖြစ်ပါတယ်ခင်ဗျာဆလဘီယုံမခေါ်တန်ကမ်ပိန်းအမေရိကန်ဒေါ်လာ3,000ဝန်းကျင်ရရှိထားတဲ့တင်ကိုတင်ဆက်ပေးပါမယ်ယုံမခေါ်တန်ကမ်ပိန်းအမေရိကန်ဒေါ်လာ3,000ဝန်းကျင်ရရှိထားတယ်လို့ဇူလိုင်3ရက်နေ့မှာယုံမခေါ်တန်ကမ်ပိန်းကအသိပေးဖော်ပြပါတယ်Happy Monday မှာ Day 9 နဲ့ဗျာ US ဒေါ်လာ3,000ဝန်းကျင်ထိရထားပါပြီရုံးမာထဲမှာဝန်တိုင်းကျဲဖို့တန်စင်တွေနဲ့ကခုံနိုင်ဖို့စတောင်းမြင်ဝတ်တလျှောက်ခုံပေါက်ပြေးလွာစော့ကစားနိုင်ဖို့ကျွန်တော်တို့တွေဆက်ဆွဲကြမယ်ဒီတစ်ပတ်မှာ US 2,000 ထိရောက်အောင်ဆွဲတင်ကြမယ်ဟေးလို့ဆိုပါတယ်ရန်ကုန်ဘကိုးအေယာဝတီဒေသတွေကဒေါ်လာရေးရဲဘော်တွေအိမ်ပြန်ကြဖို့ဇယ်မန်စစ်စင်ရေးအတွက်လိုအပ်တဲ့ဘတ်ဂျက်ကိုရရှိနိုင်ရေးအတွက်ရုံးမာခေါ်တန်ကမ်ပိန်းကို25ဇွန်မှ16ဇူလိုင်အထိပြုလုပ်သွားမှာပဲဖြစ်ပါတယ်ဆယ်မွန်စစ်စင်ရေးဟာနေဦးတော်လန်ရေးမှာစစ်ရေးမဟာဗျူဟာအတွက်အရေးပါလာတဲ့ပကိုးယူမနဲ့စက်တောင်းမြဝန်ဒီတာကိုနည်းမြေစိုးမိုးမှုရရှိစေရန်ရေးဆွဲထားတဲ့စစ်စင်ရေးတစ်ခုဖြစ်ပါလေခင်ဗျာနောက်ဆုံးတင်ဆက်ပေးမယ့်တဲ့တင်ကတော့
ဖက်စစ်ရွေးကောက်ပွဲကိုတပိတ်မှဖက်ဒရယ်လန်ကိုရဲရဲရှောက်ဘန်နာကင်ဆွဲ၍တဝဲခရိုင်လောင်းလုံးမြို့တွင်စစ်အာဏာရှင်စန့်ကျင်ရေးလူလူတပိတ်လှုပ်ရှားမှုပြုလုပ်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်3ရက်နေ့နေ့လယ်တွင်တဝဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီ DDMSC မှဦးဆောင်၍စစ်အာဏာရှင်စန့်ကျင်ရေးလူထုတပိတ်လှုပ်ရှားမှုပြုလုပ်ခဲ့ကြပါတယ်လို့တဝဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီ DDMSC မှအသိပေးဆိုပါတယ်။ယင်းလှုပ်ရှားမှုကိုဖက်စစ်ရွေးကောက်ပွဲကိုတပိတ်မှ Federal Land ကိုရရဲရှောက်ဘန်နာကင်ဆွဲ၍လူငယ်များအမျိုးသမီးများဒေသခံပြည်သူအများအပြားပူးပေါင်းပါဝင်မှုနဲ့အတူစစ်အာဏာရှင်စန့်ကျင်ရေးကြွကြော်သံများကြွေးကြော်ချီတက်ခဲ့ကြပါတယ်ခင်ဗျာ။ဒီခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကပေးပို့ပေးထားတာဖြစ်ပါတယ်ခင်ဗျာ။တော်တော်ရှင်များရှင်အခုနောက်ဆုံးအနေနဲ့တော်လှန်ရေးတိကီတာအစီအစဉ်မှာတော့တင်းရေးစစ်နိုင်တေးစုညီညီရဲ့ PRFM ဆောင်းကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်ဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ 17.8 MHz ၊ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်စေပါပါဘူး။မြန်မာနိုင်ငံသူနိုင်ငံသားတွေကိုစိတ်နှပြကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေတာပေါ့ပါလာပါရှင်
မြေသားညီငယ်တွေအစိုးရရဲ့ဆက်သွယ်ရေးသတင်းအချက်အလက်တွေပညာဝေကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစိတ်နှာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်